မကြသေးခင်ရပိုင်းတုန်းက Vivo ဘက်ကနေ Vivo V40 ကိုမြန်မာ market မှာမိတ်ဆက်ခဲ့ပါတယ်22သိန်းဘလို့တငယ်ချင်းတွေအနေနဲ့ Vivo V40 ကိုရွေးချယ်တင်လဲဘလို့တငယ်ချင်းတွေအနေနဲ့မရွေးချယ်တင်ဘူးလဲဒါနဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်ပါတယ်ပထမအောင်ဆုံးကျွန်တော်ဒီဇိုင်းအစပြောကြည့်ရအောင်မယ်ဒီဇိုင်းကိုကြည့်ရမယ်ဆိုရင် personally ကျွန်တော်ကတော့နှစ်သက်တာမျိုးရှိပါတယ် unique design ကျွန်တော်တွေးမိထားတာမျိုးရှိပါတယ်တချို့တငယ်ချင်းတွေအနေနဲ့ပေါ့ဗျာ Vivo V30 ရဲ့ design ကိုပိုပြီးနှစ်သက်ကြတဲ့တငယ်ချင်းတွေလည်းရှိကြပါလိမ့်မယ်ဗျာbuild quality နဲ့ပတ်သက်ပြီးပြောရမယ်ဆိုရင် glass back ကိုတွေးမိရတာမျိုးရှိပါတယ် frame ကတော့ plastic frame ပဲဖြစ်ပါတယ်ကျောဘက်ချမ်းမှာရှိမယ်ဆိုရင် ring LED flashlight နဲ့အတူ dual camera setup ကိုတွေးမိရတာမျိုးရှိပါတယ် selfie camera တော့ center punch hole selfie camera ပဲဖြစ်ပါတယ်ဗျ design နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့တကယ်ကျွန်တော်ပုံမှန်မူတည်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော် display နဲ့ပတ်သက်ပြီးမှတခြားလောက်ပြောကြည့်အောင်မယ် display ကိုကြည့်ရမယ်ဆိုရင် 6.78 inch ရှိတဲ့ full HD plus curve AMOLED panel ကိုအသုံးပြုထားပေးတာဖြစ်ပါတယ် HDR10 plus 120Hz support လုပ်ပါတယ်ဗျာဒီမှာတကယ်ကျွန်တော် Netflix မှာပေါ့ရ HDR content တွေပါ enjoy လုပ်လို့ရတာဖြစ်ပါတယ်သူရဲ့ peak brightness ကိုပြောရမယ်ဆိုတော့4500 nits တွေ့မိရတာမျိုးရှိပါတယ်တကယ်ကျွန်တော် outdoor တွေပါနေမှာသုံးနေဆိုရင်လည်း AC ပဲဖြစ်ပါတယ်ပြဿနာမရှိပါဘူးဗျာသူရဲ့ကျွန်တော် screen ရဲ့ protection ကိုပြောရမယ်ဆိုတော့ Corning Gorilla Glass သုံးထားတာမျိုးမဟုတ်ပါဘူးဒီမှာကြည့်ရမယ်ဆိုရင် Score Zensin Alpha ဆိုပြီးမှအဲ့လိုပဲအတန်ထွက်မယ်လို့ထင်ပါတယ်ဒီရဲ့ protection ကိုအသုံးပြုထားပြီးတာမျိုးရှိပါတယ်ဒါကတော့ကျွန်တော် display နဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ် content တွေပါလေ AC enjoy လုပ်လို့ရတာမျိုးရှိပါတယ် curve display ဆိုတော့ experience အလိုက်ပုံမကောင်းမွန်တဲ့ experience ရရှိမှာဖြစ်ပါတယ်ဒီမှာပေါ့ရ curve display မချိုက်တဲ့တငယ်ချင်းတွေအနေနဲ့တော့ဒီဖုန်းကတငယ်ချင်းတို့အတွက်မဟုတ်ပါဘူးဗျာcurve display နဲ့ flat display ပေါ့ဗျာအားသာချက်အားနည်းချက်ကျွန်တော်ဗီဒီယိုအသေးစိတ်တင်ထားပေးရရှိပါတယ်အဲ့ဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုရင်လည်းဗီဒီယိုကြည့်ဖို့ပြောလို့ပါတယ်ဗျာနောက်တစ်ခုကျွန်တော် camera setup နဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်အောင်ဗျာကျိုးဘက်ချက်မှာကြည့်မယ်ဆိုရင်တော့ dual camera setup တွေ့မြင်ရတာမျိုးရှိပါတယ် main camera တော့50 megapixel OIS support လုပ်ပါတယ်နောက်တစ်ခုကတော့50 megapixel ultra wide camera ကိုတွေ့မြင်ရတာမျိုးရှိပါတယ်ဒီတကားပေါ့ဗျာ V series မှာကြည့်ရမယ်ဆိုရင်တော့ဒီရဲ့ Zeiss နဲ့ပေါ့ဗျာ collaboration ကိုတွေ့မြင်ရတာမျိုးရှိပါတယ် Zeiss ရဲ့ကျော် optic တွေကျော်အသုံးပြုထားပေးတာမျိုးရှိပါတယ်နောက်တစ်ခုကျော် camera feature နဲ့ပတ်သက်ပြီးပြောရမယ်ဆိုရင် Zeiss ရဲ့ကျော် feature တွေပေါ့ဗျာတွေ့မြင်ရတာမျိုးရှိပါတယ်ဗျာဒီမှာတကယ်ကျွန်တော်ဒီရဲ့ main camera နဲ့ video ရိုက်မယ်ဆိုရင်တော့ 4K 30 fps DI လို့ရမှာဖြစ်ပါတယ် selfie camera နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ center punch hole selfie camera setup တွေ့မြင်ရတာမျိုးရှိပါတယ်50 megapixel ပေါ့ဗျာ selfie camera နဲ့ video ရိုက်မယ်ဆိုရင် 4K 30 fps DI လို့ရပါတယ်ဗျာ megapixel ပေါ်မှာမူတည်မှတပ်ပုံရပုံရိပ်တွေဆုံးဖြတ်လို့မရတော့ခါကျတော့ပေါ့ဗျာတကယ်ချင်းတို့အနေနဲ့ Vivo V40 ရဲ့ camera review တွေပါတယ်ကြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာ selfie camera နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့တော်တော်လေးကိုမိုက်တယ်လို့ပြောလို့ရပါတယ်။ဒါပေမဲ့ကျွန်တော်ဒီမှာတစ်ခု missing ပါဖြစ်နေလဲဆိုတော့ telephoto camera ပဲဖြစ်ပါတယ်22သိန်းနဲ့ပေါ့ဗျာ Vivo ဘက်ကနေ at least ပေါ့ဗျာ telephoto camera ထည့်ပေးတင်တယ်လို့ထင်ပါတယ်ဗျာ Vivo V40 Pro မှာတော့ကျွန်တော် telephoto တွေ့မြင်ရတာမျိုးရှိပါတယ်။တိုင်းမဲ့ပေါ့ဗျာနောက်ဆုံး50 megapixel ပေါ့ဗျာဒီ telephoto မထည့်ပေးဘူးဆိုရင်တော့32ဒါမှမဟုတ်12ပေါ့ဗျာတခုမို့တခုတော့ telephoto ထည့်ပေးတင်တယ်လို့ထင်ပါတယ်ဒီတခုကပေါ့ရဒီမှာ camera မှာ missing ဖြစ်နေတာမျိုးရှိပါတယ်ဗျာ camera မှာကြည့်မယ်ဆိုရင် feature အများကြီးတွေ့မြင်ရတာမျိုးရှိပါတယ် video record လုပ်တယ်ဆိုရင်ဒီ voice isolation feature တွေပါဒီအစားပေါ့ဗျာ noise တွေပါ short ချပေးတယ်ဒီလို feature တွေကျွန်တော်တွေ့မြင်ရတာမျိုးရှိပါတယ်ဗျာနောက်တစ်ခုကျွန်တော် performance နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့သူ့မှာသုံးထားတဲ့ SoC ပေါ့ဗျာ Qualcomm Snapdragon 7 Gen 3ကိုအသုံးပြုထားပေးတာဖြစ်ပါတယ်4 nanometer process ပေါ်အခြေခံထားတဲ့ SoC ပဲဖြစ်ပါတယ်Vivo V30 မှာတွေ့မြင်ခဲ့ရတဲ့ SoC ပဲဖြစ်ပါတယ်ဗျ SoC မှာကြည့်ရမယ်ဆိုရင်ဘာမှဆို upgrade တွေ့မြင်ဟန်တာမျိုးမရှိပါဘူးဗျဒီမှာတကယ်ကျတော့ daily usage တွေပါနေမှာပြဿနာဘာမှမရှိပါဘူး YouTube ကြည့်မယ် Facebook သုံးမယ် TikTok သုံးမယ်ဘာညာသာကကျတော့ဘာမှဆိုပြဿနာမရှိပါဘူးဗျဒီမှာတကယ်ကျတော့ game တွေပါလေ AC ဆိုလို့ရတာဖြစ်ပါတယ် heavy game တွေဆိုလို့ရပါတယ် time မဲ့ပေါ့ဗျ heavy gamer တွေအတွက်တော့မဟုတ်ပါဘူးဗျ PUBG ကိုကြည့်ရမယ်ဆိုရင်တော့60 fps တိကျဆိုလို့ရတာဖြစ်ပါတယ်ပုံမှန်ကျွန်တော် mobile legend တွေပါတယ်ကျွန်တော် AC နိုင်တာဖြစ်ပါတယ်ဒီမှာကျွန်တော် Vivo ဘက်ကနေဒီဈေးနဲ့ပေါ့ဗျာဒီထက်ထိကောင်းတဲ့ SoC ကျော်ပေးလို့ရပါတယ်ဒါပေမဲ့လည်း Vivo ကတော့တကယ်ချင်းအားလုံးပဲသိတဲ့အတိုင်း trade 2ကျော်ဘာမှပြောစေရမလိုပါဘူးဗျာဒီမှာပေါ့ဗျာ RAM type နဲ့ကျော် storage type ကကျော်နည်းနည်းပြဿနာပဲဖြစ်ပါတယ်ဒီမှာကျွန်တော် RAM type ကိုကြည့်ရမယ်ဆိုရင်တော့ LPDDR ကျော် 4x RAM အသုံးပြုထားပြီးတာဖြစ်ပါတယ်ဒီမှာကျွန်တော် UFS 3.1 လောက်နဲ့လာတယ်ဆိုရင်တော့လုံးဝ perfect ပဲဖြစ်ပါတယ်ဒါပေမဲ့ UFS 2.2 ကျော်သုံးထားပြီးတာမျိုးရှိပါတယ်ဒီရဲ့ကျွန်တော်22သိန်းဝန်းကျင်ဈေးတန်းမှာပေါ့ဗျာနောက်တစ်ခုကျော် battery နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့9500 mAh တွေ့မြင်ရတာမျိုးရှိပါတယ်80W fast charging နဲ့လာတာဖြစ်ပါတယ်OS နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ Android 14ကိုအခြေခံထားတဲ့ Vantage OS 14ကိုတွေ့မြင်ရတာမျိုးရှိပါတယ်ဒီမှာကျွန်တော် Vivo ရဲ့ပြောကြားချက်ကိုကြည့်ရမယ်ဆိုတော့3နှစ်ပေါ်ရ Major OS update ရရှိမှာဖြစ်ပါတယ်4နှစ်ကျော် security update ရရှိမှာဖြစ်ပါတယ်ဒါကလည်းကျွန်တော်ကောင်းတဲ့အချက်ပဲဖြစ်ပါတယ်ဗျတခြား feature တွေနဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ under display optical fingerprint scanner တွေ့မြင်ရတာမျိုးရှိပါတယ် dual stereo speaker setup တွေ့မြင်ရတာမျိုးရှိပါတယ်နောက်တစ်ခုက IP68 တွေ့မြင်ရတာမျိုးရှိပါတယ်ဈေးကတော့22သိန်းပေါ့ဗျာ22သိန်းနဲ့ဒီဖုန်းကိုရွေးချယ်တင်လာဆိုတာမေးစရာရှိပါတယ်တကယ်ချင်းတို့အနေနဲ့ Vivo ကြိုက်တယ် Vivo ရဲ့ကျော် Vantage OS ကိုကြိုက်တယ် Vivo ရဲ့ကျော်ဒီ UI ကိုကြိုက်တယ်နောက်တစ်ခုက display ရောကောင်းကောင်းလိုချင်တယ်နောက်တစ်ခုကကျော် battery ပမာဏကြီးကြီးနဲ့ design လာတာလေးကလိုချင်တယ်ပုံမှန်ပေါ့ရ content watching ကျော် Facebook YouTube ဘာညာတရကကျော် AC ရှိမယ်နောက်တစ်ခုက game တွေပါလေပေါ့ဗျာပုံမှန်ကျော် game တွေပါလေစော်ဖို့အတွက်ရချင်တယ်ဆိုရင်တော့ဒီဖုန်းကိုရွေးချယ်တင်တာဖြစ်ပါတယ်ကင်မရာနဲ့ပတ်သက်ပြီးမှတော့ကျွန်တော်ပထမမှာပြောရတဲ့အတိုင်းပဲ
camera review တွေကြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာသူနဲ့ပတ်သက်ပြီးတော့အားနည်းချက်အဓိကကိုပြောရမယ်ဆိုတော့ camera မှာဆို telephoto မပါတာဖြစ်ပါတယ်ဈေးနှုန်းရပေါ်ရ telephoto တွေပါကြောင့်ထည့်ပေးတင်တာဖြစ်ပါတယ်နောက်တစ်ခုတော့ UFS 2.2 နေရာမှာ 3.1 လောက်လာတင်တာဖြစ်ပါတယ် FPDD ကကြောင့် voice RAM ကြောင့်အသုံးပြုထားပေးတာမျိုးရှိပါတယ်နောက်တစ်ခုတော့ SoC နဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ်ဈေးနှုန်းရပေါ်ရတစ်ချိန်ကျော်ကောင်းတဲ့ SoC Vivo ဘက်ကနေပေးနိုင်တာဖြစ်ပါတယ် timing နဲ့ Vivo ကတော့ဒီတဲ့အတိုင်းပဲ Vivo ပဲဖြစ်ပါတယ်ဗျာဒါကြောင့်ဈေးနှုန်းရပေါ်ရဒီဖုန်းတက်ကျော်တာတဲ့ဖုန်းတွေလည်းရှိပါတယ် timing လုံးဝ Vivo မှာ Vivo ပဲကြိုက်တယ်ဈေးရတယ်ကျော်အဆင်ပြေတယ်ဆိုရင်တော့ဒီဖုန်းကိုကျော်ရွေးချက်တင်ပါတယ်ထွေထူးကျော်ဘာမှပြဿနာမရှိပါဘူးဗျာOkay ဒါဆိုကနေချက်အားလုံးအနေနဲ့ပေါ့ကျွန်တော်ခုဖော်ပြပေးလိုက်တဲ့ Vivo V40 နဲ့ပတ်သက်ပြီးမှကျွန်တော်ကောင်းကောင်းနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျိုးလေးမှားတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချက်အားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျိုးလေးမှားတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချက်အားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ